我不要了，我觉得我老天爷在哪里？希望你会生又生又摸摸，再生我觉得我要嫁给他们。မနက်ငယ်လုံးဆိုင်ရာကျောင်းသားတမကများအဖွဲ့ချုပ်ဘာကသာများအဖွဲ့ချုပ်မှဒုတိယဥက္ကဋ္ဌကိုဝင်းရန်ဖြိုးမှုကိုစစ်ကောင်စီကဒီကနေ့ဒီဇင်ဘာ29ရက်နေ့မှာငိမ့်စုစီဥပဒေပုံမှစူပူအောင်လုံဆောင်မှုဆိုင်ရာပုံမှနှစ်ခုလိုအတွက်အလုတ်ကျန်းနဲ့ထောင်တန်းနှစ်နှစ်တလချမှတ်လိုက်ပါတယ်ငိမ့်စုစီဥပဒေပုံမှ19ရထောင်တန်းတလနိုင်ငံတော်စူပူအောင်လုံဆောင်မှုဆိုင်ရာရာဇဝတ်ကြီးဥပဒေပုံမှ905ခါခွေရအလုတ်ကျန်းနဲ့ထောင်တန်းနှစ်နှစ်ချမှတ်လိုက်တာဖြစ်တယ်လို့ကိုဝင်းရန်ဖြိုးမှုရဲ့ရှင်းနေဦးတက်တော်ကပြောပါတယ်ဖြိုးမှုကို2020ရဲ့နှစ်မှာကျွန်တော်တို့ကျောက်သားမျိုးနယ်မှာလမ်းကလမ်းမှာပန်းညာနေတဲ့နိုင်ငံမှာကျွန်တော်ရင်ခိုင်ကြီးနေနမဲဆက်တော့တယ်စစ်ကိစ္စရင်းနဲ့ဆက်ကလေးဆိုပြီးတော့ရင်းကျူစီရတလအစားပါတယ်။နောက်ပြီးတော့ကျွန်တော်တို့ID ထားနေပြီ905ဆောင်းဝင်းနဲ့ဆက်သေးတယ်အဲ့ဒီပေါ်မှာတော့အလုံးနဲ့ထောင်တန်းနှစ်နှစ်ချပါတယ်။ထုံချက်ခံစားခြင်းမရှိပါဘူး။အခုချမှတ်လိုက်တဲ့ဖြစ်တဲ့ဟာအနာမသိငင်ကာလ2020စက်တင်ဘာ10ရက်နေ့ကရခိုင်ပြည်နယ်မှာအင်တာနက်ပြန်ဖွင့်ပေးရေးကျော်တားမြို့နယ်မဟာဗန်နူလာပန်းညံရှိကကားမှတ်တိုင်နဲ့ဓာတ်တိုင်တွေမှာစာရွက်ကက်ခဲ့တာနဲ့ပတ်သက်လို့ခွင့်ပြုချက်မရှိဘဲစာရွက်စာတမ်းဖြန့်ဝေတယ်ဆိုပြီးရိမ့်စုစီပုံမှ19ရခိုင်ပြည်နယ်အစိုးရကိုအကြေညိုပြတ်စေတယ်ဆိုပြီးပုံမှ905ကာကြီးခါခွေးတို့နဲ့ကျော်တားမြို့နယ်တရားရုံးမှာဆွဲဆိုထားတဲ့အမှုကိုပြစ်ဒဏ်ချတာဖြစ်ပါတယ်။အလားတူပဲမရန်ကုန်မြို့နယ်တရားရုံးမှာလည်းဒီပုံမှနှစ်ခုနဲ့ပဲတရားဆွဲဆိုခံထားရပါသေးတယ်။မစလာ3ရက်နေ့ကတာမွေမြို့နယ်မှာဆေးရနာရှင်အလို့မရှိကြောင်းခြေတက်ဆန္ဒပြတဲ့တပိတ်စစ်ကြောင်းကိုစစ်ကောင်စီကကြမ်းဖက်ဖြိုခွင်းရမှာကိုဝေယံဖြိုးမှုအပါဝင်လူ900ခန့်ဖမ်းဆီးခံခဲ့ရပါတယ်။အဲဒီနောက်ကိုဝေယံဖြိုးမှုကိုကမာရွတ်မြို့နယ်လှေတန်းလန်းစုံမှာဆေးရနာရှင်စန့်ကျင်ရေးဆန္ဒပြခဲ့တဲ့ဆိုပြီးစူပူအောင်လှုပ်ဆောင်မှုဆိုင်ရာရာဇဝတ်ကြီးဥပဒေပုံမှ905ကာကြီးနဲ့စစ်ကောင်စီကထပ်မံတရားစွဲဆိုခဲ့ပါတယ်။အခုပြစ်ဒဏ်ချတဲ့အမှုတွေမှာတရားရုံးဟာကိုဝင်းရန်ဖြိုးမှုရဲ့ရှေ့နေပြီဘက်ကတင်ပြချက်တွေကိုထည့်သွင်းသုံးသပ်ခြင်းမရှိဘဲနဲ့တရားလိုဘက်ကတင်ပြချက်တွေကိုသာသုံးသပ်ပြီးအမိန့်ချသွားတာကြောင့်တရားမျှတမှုမရှိဘူးလို့ရှေ့နေဦးတက်အောင်ကဆိုပါတယ်ကျွန်တော်တို့ရှိနေတဲ့ကနေပြီးပြန်ဟန်မေးသွားတဲ့အားမျိုးတွေမှာလူပြေလူဘက်တည်းထပ်ဆုံချက်တွေရှိတယ်အားအားတွေကိုကျွန်တော်တို့တရားရုံးကတော့မတုံ့တက်သွားပြီနဲ့သူ့ရဲ့တချမ်းတဲ့ကိုပဲဟိုဒီတရားတော်ကဘယ်လိုခက်တယ်ဘက်တည်းကထပ်ဆုံဟာတယ်သူရဲ့ဟာတွေကိုပဲတုံ့တက်အမိန့်နှစ်ခုလုံးမှချပါတယ်တရားလူကချမ်းတွေကတုံ့တက်ပြီးတော့ပဲအမိန့်ချရတော့ကျွန်တော်နေရတော့ဟိုတရားမျှတမှုလည်းမရှိဘူးဆိုတော့ကျွန်တော်တို့ကဒါပဲပြောချင်တာပေါ့နော်ကိုဝေယံဖြိုးမှုပြစ်ဒဏ်ချမှတ်ခံရမှုနဲ့ပတ်သက်လို့စစ်ကောင်စီကဒီလိုလုပ်မယ်ဆိုတာတိထားပြီးဖြစ်ပေမဲ့ထောင်တွင်းကလုံခြုံရေးကိုပိုဆိုးရိမ်မိတယ်လို့ဘာသာများအဖွဲ့ချုပ်မှရန်ကုန်ခရိုင်ဥက္ကဋ္ဌကိုမြတ်မင်းခန့်ကအခုလိုပြောပါတယ်။ရင်းကလေးကလည်းဟိုလုံခြုံရေးရှင်ကသူတို့အထက်မှရှိနေဆိုရင်လည်းလုံခြုံရေးအစိုးရနဲ့စိတ်ချလို့ရှိနေမဟုတ်ဘူး။ဒါပြင်ရှေ့မှာလည်းဒီလိုဖြစ်ခဲ့ရတယ်ရှိတာပေါ့။ဆိုတော့လုံခြုံရေးအနေနဲ့ကတော့ပူပြီးဆိုးရိမ်ရတဲ့အခြေအနေတစ်ခုတော့ရောက်သွားတာပေါ့ဗျာ။ဟုတ်ဟိုသူတို့ညီမျိုးစုံနဲ့ပေါ့နော်ပြေးဆက်ခဲ့ကြပြီးပြေးဆက်ခဲ့ကြပြီးဆိုတော့အာကျွန်တော်တို့အနေနဲ့ကတော့ဒီလမ်းကဆုံးအောင်ရှောက်ဖို့ပဲရှိတယ်။ဆုံးအောင်ရှောက်ဖို့ရှိရဆိုတာဒီလိုအနာရှင်ပြည့်ပြောင်းပြောင်းရင်ကျွန်တော်တို့တွေ့ဖို့လည်းဒါပဲရှိရပေါ့။ဆိုတော့ဘယ်လိုပဲဖြစ်ဖြစ်ဒီလိုအနေနဲ့ကတော့ဒီအနာရှင်ကိုတိုက်တဲ့အခါမှာကျွန်တော်တို့နောက်ထပ်ပိုင်းပြေးကြတော့ကုမ္ပဏီပြေးကြအောင်လို့လည်းကျွန်တော်ပြောချင်ပါတယ်ဗျ။ကိုဝေယံဖြိုးမှုအပါအဝင်ចောင်းသားလူငယ်ခုနှစ်ဦးကိုထောင်ဝနာပိုင်တွေကအင်းစိန်အချင်းထောင်ရဲ့ထောင်စည်းကမ်းတွေဖတ်ဖို့ခိုင်းစေမှုကိုငြင်းဆန်ကြလို့ဧပြီ22မှာတပတ်ကြာတိုက်ပိတ်ခဲ့ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာ10ရက်နေ့ကလည်းဘဂဒ္ဒများအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌကိုဝေယံဖြိုးမှုနဲ့ရန်ကုန်တက္ကသိုလ်ကျောင်းသားများတမကကျောင်းသားတို့အခွင့်အရေးတာဝန်ခံကိုလေးပြေစိုးမိုးတို့အပါအဝင်နိုင်ငံရေးကျင်းသား89ဦးကိုအတန်နိုင်တပိတ်လှုပ်ရှားမှုမှာပါဝင်မှုကြောင့်ပြင်းပြင်းထန်ထန်ရိုက်နှက်နှိပ်စက်ခံထားရတယ်လို့ဘဂဒ္ဒများအဖွဲ့ချုပ်ကဒီဇင်ဘာ23ရက်နေ့ကထုတ်ပြန်ထားပါတယ်ခင်ဗျာ။အောင်ပွဲဆိုတာတိုက်ရဲသူတွေအတွက်ဖြစ်တယ်။အောင်ပွဲဆိုတာတိုက်ရဲသူတွေအတွက်ဖြစ်တယ်။အောင်ပွဲဆိုတာတိုက်ရဲသူတွေအတွက်ဖြစ်တယ်။တိုက်ပွဲရှင်အောင်ပွဲရှင်တိုက်ပွဲရှင်အောင်ပွဲ